ောင်းကင်ဆာ၊ရင်းသားကင်ဆာစတဲ့အမျိုးသမီးတွေမှာဖြစ်လေရှိတဲ့ကင်ဆာဝေဒနာခံစားနေရသူတွေအတွက်တွေ့ဆုံပွဲနဲ့ပျော်ပွဲရွှင်ပွဲကို Nuria New Hope ဆိုတဲ့နာမည်နဲ့ဇန်နဝါရီလ1ရက်နေ့ကပင်လုံဆေးရုံမှာပြုလုပ်ခဲ့ပါတယ်။တရင်ကောင်းကင်ဆာနဲ့ရင်းသားကင်ဆာဟာမြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးတွေကြားမှာဖြစ်ပွားမှုများပြားနေတဲ့ရောဂါဖြစ်ပြီးအသိပညာပေးမှုတွေအားနည်းနေသေးတယ်လို့ပင်လုံဆေးရုံဓာတ်ရောင်ကြီးကင်ဆာဌာနရဲ့ဌာနမှူးဒေါက်တာဦးမင်းတင်ကပြောပါတယ်။ဒီတရင်ကောင်းကင်ဆာကိုစောစောတိစောစောတွေ့လို့စောစောကုမယ်ဆိုရင်အောင်မြင်နိုင်တဲ့အခြေအနေတွေရှိနိုင်တယ်။ဒါကြောင့်မို့လို့ဒီနေ့ပွဲလေးကိုကျင်းပတဲ့အခါမှာဒီလိုကင်ဆာယောဂါနဲ့အောင်မြင်ထားတဲ့လူနာတွေကိုတွေ့ဆုံပြီးတော့ဟိုဘယ်လိုခေါ်မလဲအားလုံးကိုတွေ့ဆုံပြီးတော့တယောက်နဲ့တယောက်ဟိုဆောင်လျှောက်ပေးမယ်နော်ခွန်အားတွေဖြည့်ပေးမယ်ဆိုလို့ရှိရင်ဒါကင်ဆာဝေဒနာရှင်တွေအားထက်ပြီးတော့ကုသမှုကိုလှုပ်လာနိုင်ကြတာပေါ့နော်။များသောဖြင့်ဆရာတို့တန်းပြီမှာကကင်ဆာဆိုလို့ရှိရင်သေမိတ်ချနေပြီးမကူတော့ပါဘူး။ဒါမျိုးတွေရှိတယ်။ဒါကတော့အဓိကပညာပေးစီစဉ်နေအားနည်းတဲ့ခါကျတော့ဆရာတို့စီမှာဒီလိုအားနည်းတဲ့ခါကျတော့မကူနိုင်တဲ့ခါကျတော့ဟိုဘလို့အပင်နဲ့ဆုံရှုံရတယ်များတာပေါ့။ဒါကြောင့်မလို့ဒီနေ့ပြတဲ့ပွဲလေးကတော့အဓိကကင်ဆာယောဂအောင်မြင်ပြီးသားလူတွေမအောင်မြင်သေးပဲကုသမှုဆက်လက်လျှောက်လှမ်းနေတဲ့လူနာတွေအတွက်ကိုအဓိကထားပြီးတော့တွန်းအားပေးတဲ့ပွဲပါပဲနော်။ကိစားယောဂါဟာစောစီးစွာသိရှိပြီးကုသမှုခံယူပါကပျောက်ကင်းနိုင်တဲ့ယောဂါတစ်မျိုးဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ရင်သားကိစားယောဂါခံစားနေရတာကိုစောစီးစွာသိရှိပြီးကုသမှုခံယူအောင်မြင်ထားတဲ့ Miss Greenland မြန်မာ2070ဆူရရှိထားသူဒေါ်အေးအေးမွန်ကသူ့ရဲ့အတွေ့အကြုံကိုခုလိုပြောပါတယ်။ဖြစ်ပါတယ်။တော့ကိစားဖြစ်ပြီးလို့သိရတဲ့အချိန်မှာကျမရဲ့တကယ်ချင်းကြီးပေါ့နော်။အတူတူကသူ့ကိုကူးဆက်မှာဆိုအဲကူးဆက်မှာဆိုကျမကိုဝိုင်းပဲလို့လည်းဘုရားဒီဟာဟိုစေစေဘုရားရှိပေါ်တော့ဒါမဲ့ကျွန်မစိတ်ကမကြောက်ဘူးအဲ့ဒီကျွန်မဒီလူများရုပ်သမီးများအတူရှိရတယ်เนาะကျွန်မကဖြစ်ပေါ်လာခဲ့တဲ့ဒီယောဂဝိညာဉ်လို့လည်းရုပ်သမီးများတို့ကိုဖြတ်လို့ကျင်တယ်လို့ကျွန်မမစ်ဖိုဒန်ကမှကျင်ပါတဲ့မစ္စစ်မြန်မာပြိုင်ပွဲကိုဝင်ပြန်ခဲ့တာကျွန်မထူထောင်နိုင်လေဆိုတော့ကျွန်မကိုကြည့်ခဲ့တဲ့လူပြတယ်ပေါ့အဲ့တော့ဒီနေ့တင်မှာဒီနေ့ပြုလုပ်တဲ့အခမ်းအနားမှာတော့ယောဂဝေဒနာရှင်တွေအတွက်စေကုသမှုတွေအပြင်စိတ်ပိုင်းဆိုင်ရာထူထောင်ရေးအတွက်စက်ကိုလှခေါက်ခြင်းသစ်ပင်ဆိုင်ခြင်းနဲ့ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတွေပြုလုပ်ဖို့အသိပညာပေးမှုတွေလည်းပြုလုပ်ခဲ့ပြီးပင်လုံဆေးရုံမှာကင်ဆာယောဂကုသမှုအောင်မြင်ခဲ့သူတွေယောဂအတွက်စေကုသနေစေလူနာတွေစုစုပေါင်း30နီးပါးပါဝင်ခဲ့ကြတယ်လို့သိရပါတယ်